မင်္ဂလာပါခင်ဗျာဒီနေ့ကတက္ကသိုလ်2018မေလ8ရက်နေ့ဒီနေ့ကတော့ World Ovarian Cancer Day သို့မဟုတ်ကမ္ဘာသားဝင်ကင်ဆာအထိမ့်မတ်နေ့လေးတနေ့ပဲဖြစ်ပါတယ်ဒီနေ့ဒီမှာသားဝင်ကင်ဆာလူနာတွေကိုအထူးတလဲစိတ်ကူတာပေးနေရတဲ့တာဖတ်မိရဲ့ထုတ်ကူဆရာမတယောက်အနေနဲ့ကျွန်တော်ဟာဒီယောဂရဲ့ကြောက်မဲ့ဖွယ်ကောင်းတဲ့အကြောင်းဒီယောဂကိုတိုက်ဖြည့်ရေးမှာအဲမိဘပြည်သူတွေအားလုံးရဲ့တတိတဲ့ဉာဏ်ပညာတွေဘယ်တော့တောင်လိုအပ်တယ်ဆိုတဲ့အကြောင်းလေးကိုအဓိကရေးထားပြီးပြောကြားလိုတာပဲဖြစ်ပါတယ်မြို့သမီးတွေမှာကင်ဆာယောဂါတွေဖြစ်လာပြီဆိုလို့ရှိရင်ကြောက်စရာကောင်းဆုံးကင်ဆာကတော့ဒီသားဝင်ကင်ဆာပဲဖြစ်ပါတယ်ဘာကြောင့်လဲဆိုတော့မြို့သမီးတွေမှာဖြစ်တဲ့ကင်ဆာယောဂါအားလုံးထဲမှာဖြစ်လာပြီဆိုလို့ရှိရင်အတိပြောက်အများဆုံးကင်ဆာဖြစ်လို့ပါပဲဥပမာပြောရမယ်ဆိုလို့ရှိရင်အဲရင်သားကင်ဆာဖြစ်လို့မျိုးသမီးအယောက်တရာမှာအဲ9နှစ်အသက်ရှင်တဲ့လူဟာ80နှစ်90ရှိနိုင်ပေမဲ့သားဝင်ကင်ဆာဖြစ်လာပြီဆိုရင်9နှစ်အထိအသက်ရှင်နိုင်တဲ့လူဟာနော်30နှစ်40 10ရောက်မှဆို3ရောက်4ရောက်လောက်ပဲ9နှစ်အထိအသက်ရှင်နိုင်လောက်အောင်သူဟာအသက်အန္တရာယ်ကိုချင်းချောက်နေတဲ့ကြောက်မဲ့ဖွယ်ရကောင်းလာယောဂါတခုဖြစ်လို့ပါပဲကျွန်တော်ကတော့သူ့ကိုအဲအတန်တိတ်ယံသူသို့မဟုတ်တိတ်တဆိတ်ရောက်ရှိလာတတ်သောအတန်တိတ်လူတတ်သမားလို့အမိပေးကြပါတယ်အမိလေးလှပေမဲ့ဘလောက်တောင်ကြောက်မဲ့ဖွယ်ကောင်းလိုက်တယ်လဲဘာကြောင့်လဲဆိုတော့သူဟာမိတ်ဆွေဘွားကနေပြီးတော့ယံသူဘွားကိုပြောင်းလဲသွားပြီးတော့အဲသူဟာအသက်အန္တရာယ်ပေးနိုင်တဲ့ယောဂါတခုဖြစ်တယ်မြို့သမီးတွေမှာတားဝင်ဆိုတာမရှိမဖြစ်အေးပါလာတဲ့မိတ်ဆွေလို့ပြောရမယ်ဖြစ်ပါတယ်အမျိုးသမီးတယောက်ရဲ့အလှတဘာဝအဲနောက်ပြောရှင်မိခင်ဘဝကိုပေးနိုင်တာအဲဒီတားဝင်နေပဲဖြစ်တယ်တားဝင်လေးကြွေပြီးတယ်မိမဟော်မုန်းတွေထုတ်ပြီးတယ်သို့တော်သူကနေပြီးတော့ကင်ဆာဖြစ်သွားပြီဆိုရင်တော့သူဟာကြောက်စရာအကောင်းဆုံးညာသူတယောက်ဖြစ်သွားတော့ပါဖြစ်ပါတယ်ဘာကြောင့်သူတော့ကြောက်စရာကောင်းတာလဲဆိုတော့တခြားကင်ဆာရင်းနဲ့မတူတဲ့သူ့ရဲ့ထူးခြားလာတဲ့တဘာဝတွေကြောင့်ပဲဖြစ်ပါတယ်တခြားယောဂါတွေမှကင်ဆာအဲတိမ်ကောင်းကင်ဆာတို့ရင်သားကင်ဆာတို့နော်နောက်လို့ရှင်တိမ်ကင်ဆာတွေနော်မိမကူကင်ဆာအဲ့ဒါတွေမှဆိုလို့ရှင်သူတို့အကြောင်းကိုလူတွေကတော်တော်ကိုသိလာကြပြီနော်အဲသူတို့မှဖြစ်တဲ့လက္ခဏာတွေဆိုလို့ရှင်လဲနော်သိလွယ်မြင်လွယ်တယ်မှရင်သားကင်ဆာဖြစ်ပြီဆိုရင်သားမှအဖူးကျိတ်ပေါ်လာမယ်အဲတိမ်ကောင်းကင်ဆာဖြစ်လာပြီဆိုရင်ပုံမမှန်တွေးတွေစဉ်းစားမယ်အဲမိမကူကင်ဆာဖြစ်လာမယ်ဆိုမိမကူမှာအနာဖြစ်လာမယ်ဒါပေမဲ့ဒီတာဝန်ကင်ဆာကြောင့်အဲ့ဒီလိုမျိုးမဟုတ်ဘူးเนาะသူ့မှာဖြစ်လာပြီသူတို့ရှင်เนาะဘလို့ပုံစံမျိုးနဲ့လာမယ်ဆိုတာခက်မှန်းလို့မရတော့အစောပိုင်းမှာဆိုဘာလက္ခဏာမှမပြပြတဲ့လက္ခဏာကလည်းအဲခုနကလိုထူးဆန်းဆန်းသူ့လိုထင်ရတော့เนาะထူးဆန်းတဲ့အဲထူးခြားတဲ့လက္ခဏာမဟုတ်ပဲねတခြားယောဂါတွေနဲ့တွားပြီးခက်ဆင်ဆင်တူနေတတ်တယ်နောက်ပြီးတော့တခြားယောဂါတွေမှာလို့သူကဘာကြောင့်ဖြစ်တယ်ဆိုတာသေချာမသိဘူးဥမာသင်ကောင်းကင်ဆာဆိုလို့ရှိရင်အဲသူ HPV virus ရောက်ဖြစ်တယ်ဆိုပြီးတော့ဟာတိလာတိလာတဲ့ခါကျတော့အဲယောဂါကိုကာကွယ်တဲ့ကာကွယ်ဆေးတွေပေါ်လာပြီးတော့ဒီယောဂါကြတော့ယောဂါဟာဘာကြောင့်ဖြစ်တယ်ဆိုတာသေချာမသိတဲ့ခါကျတော့ကာကွယ်ဆေးဆိုတာလည်းမရှိကာကွယ်တဲ့နီးဆိုတာလည်းမရှိတော့သင်ကောင်းကင်ဆာမှာဆိုလို့ရှိရင်သူကသင်ကောင်းကင်ဆာအကျိုးအဆင့်လေးတွေကိုမှန်မှန်စစ်ဆေးပြီးတော့တော့အဲ့ဒီအဆင့်ကိုစောစောစီးစီးတိပြီးတော့နော်အဲဆေးကုနိုင်လို့ရှိရင်ယောဂါမဖြစ်အောင်နော်သူကတားဆီးနိုင်တယ်ဒီတားဝင်ကင်ဆာမှာကြောက်အဲ့ဒီလိုမျိုးလဲအဲအချိန်မှန်စစ်ဆေးပြီးတော့ကာကွယ်နိုင်တဲ့အကျိုးအဆင့်ဆိုတာမရှိဖြစ်လာပြီဆိုလို့ရှိရင်လဲเนาะပြဿနာပါလဲဆိုတော့စောစောစီးစီးဆရာဝန်စီမရောက်လာဘူးမရောက်လာဘဲနဲ့ဆရာဝန်စီရောက်လာပြီဆိုလို့ရှိရင်လူနာเนาะ4ယောက်မှာ3ယောက်လောက်ကအာကိုလိုမှာเนาะဘိုက်ဒီခေါင်းထဲမှာယောဂါတွေအကုန်လုံးပြန့်နှံ့ပြီးတော့မှနောက်ကြမှာရောက်ရှိလာတာတွေတွေ့ရပါတယ်ဒါကြောင့်မလို့တော်ပြီးတော့စီးကူးတဲ့ခါကျရင်လည်းအဲ့လိုပဲသူ့ရဲ့အောင်မြင်မှုနဲ့လိုအသက်အန္တရာယ်ချင်းချောက်မှုဟာနော်တကဘာလုံးမှာရှိတဲ့နော်ဈေးပညာရှင်တွေနော်ခင့်မိတဲ့နော်ဈေးသိပ္ပံပညာကြီးကိုစိန်ခေါ်နေတဲ့တကယ့်ကို challenging နော်ဒစီစီတခုဖြစ်လို့ပါပဲနော်မထီမဲမြင်ပြုတ်နေတဲ့နော်တကယ့်နော်ယောဂါကြီးလည်းဖြစ်တယ်နော်ဒီနှစ်ပေါင်း4 5 60အတွင်းမှာဒီယောဂါကိုအဲအတေပြောက်နေသောဘလို့ပဲကြိုးစားလို့မရနိုင်သေးတဲ့အခြေအနေမှာရှိနေတဲ့ယောဂါတခုဖြစ်တယ်ဒါကြောင့်မလို့အဲကျွန်တော်ဒီနေ့ပြောချင်တာကတော့เนาะဒီယောဂဘလူးနီးเนี่ยကျွန်တော်တို့တွေอ่ะအဲတိုက်ဖြည့်ရမလဲเนาะသိနိုင်မလဲအဲ့ဒါသိထူးကြတယ်ဘာကြောင့်လဲဆိုတော့ तू อ่ะယောဂတခုစဖြစ်လာပြီဆိုလို့ရှိရင်เนาะစောစီး तू อ่ะ
เนาะไม่ตีไหนตีบ่คักแค่เด้ไอ้นี่มาบดุนี่มาปูผิดเลยซอตีบ่รู้เด้เนาะอมยตมีเดียวแต่50 60แล้วสู้รู้สิงดาดิอภิมากซุผิดละเด้เนาะเอ้ตูก็เนาะกะลีตึกไปแล้วไม่มวยเด้อมยตมีนี่มาปูผิดตัดเด้รู้รอเปล่าจ้ะเด้เนาะดาใบแม้ตัวผิดลาบีสู้รู้สิงตัวကျွန်တော်တို့အဲတာဖွားမိရတကယ်ဒီယောဂါကိုအထူးကုပေးနိုင်တဲ့ဆရာမနေစီမရောက်ဖ ೇನೆ တခြားဆရာမနေစီလွဲမှားပြီးတော့ရောက်သွားတတ်တယ်။ဘာကြောင့်လဲဆိုတော့သူဖြစ်လာတဲ့လက္ခဏာတွေကဟာဘိုက်ထဲမှာတခါလေးတင်းလာတယ်လို့เนาะတခါကြလို့ရှိရင်အစာမကြေသလိုလေပွားသလိုဖြစ်လာတယ်ဘိုက်ဖောင်းလာတယ်เนาะတော့ဘလို့ချာဘိုက်ထဲမှာနေလို့မကောင်းစတဲ့ပုံစံမျိုးတွေနဲ့เนาะလာတာတွေ့ရတယ်เนาะအစာတောက်တွေပြက်လာတယ်ပိန်လာတယ်ဆိုတော့ဆရာမနေတော့မျက်စိလေကုန်တယ်ဆရာဝန်စီရောက်သွားရင်လည်းဆရာဝန်ကဟာသူနော်ဒီယောဂါကတော့အစာရင်နဲ့ဥလန်းချောင်းယောဂါဖြစ်မယ်အသေးချောင်းလားမသိဘူးဟာအစသဖြင့်ပေါ့နော်တမားတော်ဒီအသေးဆရာဝန်ဒီနော်ခွဲစိဆရာဝန်ဒီရောက်ပြီနောက်ဆုံးကြတော့မှအဲကျွန်တော်တို့ဈေးကိုရောက်ရှိလာတဲ့နော်နောက်ကြမှရောက်လာတဲ့ယောဂါဖြစ်တယ်ဒါကြောင့်မြို့သမီးတယောက်နော်ဘိုက်ထဲမှာနော်အသေးရလာပြီဘိုက်ထဲမှာလေပွားသလိုဟာလေတက်သလိုဟာအစာမကြေသလိုနော်ဘိုက်ဖောင်းသလိုနော်တခါလေအစာတောက်တွေပြက်လာတယ်เนาะဆိုလို့ရှိရင်တတိထားဖို့လိုတယ်အထူးသဖြင့်အဲသူ့ရဲ့မျိုးရိုးထဲမှာတာဝန်ကင်ဆာဖြစ်တယ်เนาะအမျိုးသမီးတွေဆိုပို့ပြီးတော့တတိထားဖို့လိုတယ်သူဟာမျိုးရိုးလိုက်တက်လို့ပဲဖြစ်ပါတယ်အဲ့တော့ယောဂါကိုစောစောစီးစီးအဲ့လိုပေါ့ကြိုတင်ပြီးသိနိုင်အောင်နှစ်ဆင်းနှစ်ဆင်းဟာဘယ်လိုစမ်းသပ်စစ်ဆေးရမယ်ဆိုတော့စမ်းသပ်စစ်ဆေးနိုင်တယ်နီလန်းနဲ့တကယ်တမ်းကျတော့မရှိသေးဘူးဒါပေမဲ့အဲခုနလိုပေါ့เนาะအသိဉာဏ်နဲ့တတိနဲ့เนาะနှစ်ခုပေါင်းဆက်ပြီးတော့နော်ဘတော်ဆက်အဲ့လိုမျိုးမျိုးသမီးတယောက်ဟာအာနော်ခုနလိုဘိုက်ပွားသလိုလေပွားသလိုဘိုက်ဖောင်းသလိုစသဖြင့်ပေါ့နော်မတင်ရစရာနော်ဖြစ်လာပြီဆိုလို့ရှိရင်အများဆုံးနော်အဖရာဆောင်ရိုက်နော်တွေးထဲမှာ CA125 ဆိုတော့နော်တက်ကလေးတစ်ခုပါမပါအောင်ကြည့်နော်အများဆုံးဆေးကုပေးနိုင်မယ်ဆိုလို့ရှိရင်နော်ဒီယောဂါကိုစောစောစီးစီးနော်ဆေးကုရင်တကယ်ကိုပျောက်ကင်းနိုင်တဲ့ယောဂါဖြစ်တယ်နောက်ကြမှရောက်လာရင်တော့ဆေးကုဖို့တော်တော်ကိုခက်ခဲသွားပြီဒါပေမဲ့ဆေးကုလို့ရတယ်အဲ့ဆီးကုတဲ့အခါမှာသူတွေနဲ့ဒီတာဝန်ကင်ဆာကိုဆီးကုပြီဆိုအဓိကအကျဆုံးချက်ကတော့ဒါခွဲစိတ်ပြီးတော့ကုရမှာပဲဖြစ်တယ်ဘယ်အစ်စ်မဆိုတော့တတ်နေသလောက်အာယောဂါရှိတဲ့နေရာတွေခွဲစိတ်ဖယ်ရှားပြီးပြီဆိုလို့ရှိရင်နောက်ကနေပြီးတော့ဆရာမတိချာထပ်ပြားပြီးတော့နော်ချိန်နဲ့ချိန်မှာတိချာလာပြပြီးလိုအပ်တဲ့နော်ကင်ဆာဆီးတွေကိုနော်တွေးပြီးတော့ဆက်ပြီးကုဖို့လိုတယ်နောက်ပြီးတော့သူကပြန်ပြီးကြွတ်တတ်တဲ့သဘာဝရှိတဲ့အတွက်ကြောင့်မလို့တခါတည်းဟာပျောက်ပြီဆိုပြီးတော့တခါတည်းလူပါပျောက်သွားလို့မဖြစ်ဘူးနောက်တစ်ခုရှိသေးတယ်မြန်မာလူမျိုးတွေကခွဲရဆေးရမှာကိုကြောက်တယ်ဒါကြောင့်မို့ဟာဒီလိုယောဂါဖြစ်လာပြီဆိုချင်းဆေးတဖုံဟာနဲနဲတခါနဲ့အမြင့်ပြောင်းကုပေးမယ်လို့ဘာလို့အဲ့လိုမျိုးကြောက်စီစီရတွေလုံးဝမယုံကြည်မိဖို့လိုပါတယ်အဲ့လိုမျိုးတွေရှောက်ပြီးတော့လုံမိလို့ရှင်ယောဂါနော်ဖြစ်တာခါပို့ပြန့်သွားပြီးတော့ဆရာဝန်တွေရောက်တဲ့ခါမှာပို့ပြီးတော့နောက်ကျသွားနေတဲ့အချင်းမျိုးကြီးနော်အာကြုံရတတ်ပါတယ်ဒါကြောင့်မို့လို့စောစောစီးစီးဒီယောဂါကိုတိပြီးတော့မှဆရာဝန်တွေရောက်အမြန်ဆုံးဆေးကုနိုင်တယ်ဆိုလို့ရှင်ဒီယောဂါเนาะပျောက်ကင်းနိုင်เนาะကုနိုင်တဲ့ယောဂါတွေကိုဖြစ်ပါတယ်ဒါကြောင့်မလို့ရန်သူဆိုတာတော့တစ်ခါကျရင်အနီးကပ်เนาะရောက်ရှိနေတတ်တဲ့เนาะတကယ်မိတ်ဆွေဘွားနေရန်သူဘွားကိုပြောင်းသွားတဲ့အတန်ဒိတ်ရန်သူဖြစ်တယ်အဲ့တော့ရန်သူเจ้าကိုတိတိချာချာတိထားပြီဆိုလို့ရှိရင်ဒီရန်သူပဲအချိန်မှဝင်လာမယ်ဝင်လာရင်စောစောစီးတိမယ်အဲတိဖို့ဆိုတာလဲခုနလိုပေါ့เนาะခုနပြောပြခဲ့တဲ့အဲတတိနဲ့တိချာစောင့်ကြည့်စောင့်ကြည့်ပြီးတော့မှတခါတဲ့အများဆုံးဆေးကုထိရောက်ဆုံးဆေးကုနိုင်မယ်ဆိုဒီယောဂါပျောက်ကင်းနိုင်တဲ့ယောဂါဖြစ်ပါတယ်အဲ့ဒီအတွက်မိဘပြည်သူတွေအားလုံးလူနာတွေအာနောက်ပြုရှင်ဆရာဝန်တွေကျွန်တော်ဆရာဝန်တွေအားလုံးမှလည်းเนาะဒါနဲ့ပတ်သက်ပြီးတော့เนาะမျိုးသမီးတယောက်အဲဘိုက်ဖောင်းလာတယ်ဘိုက်ပွားလာတယ်အစာမကြေဟာလေပွားเนาะတော့ပြည်ရေဖြင်းဆွဲတယ်လို့เนาะဟာအစာတောက်တွေပြည့်ပိန်လာဆိုလုံးဝမပေါ့ဆပဲနဲ့ဒီယောဂါဖြစ်နိုင်မှာလားဆိုတာကိုစိတ်ထဲမှာပထမဆုံးစဉ်းစားပြီးတော့မှအဲနော်တတိနဲ့ညံနဲ့ရှင်းပြီးတော့အမြန်ဆုံးတိပြီးတော့အမြန်ဆုံးဆေးကုနိုင်ပါစေလို့ပြောရင်းနဲ့အဲမြို့သမီးတရလုံးတာဝန်ကင်ဆာရဲ့အန်ဒီကနေကင်းဝေးကြပါစေလို့ပြောရင်းနဲ့ဤကုန်ချုပ်ပါတယ် C-Firm Caring for Wellbeing